အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ပရိသတ်တွေမြင်မှုကျင့်နေကြတယ်သူမရဲ့ချစ်သူကြောကြောလေးကိုဗီဒီယိုနဲ့တကွအလင်းပြလိုက်ပြီဖြစ်တဲ့အေးမြတ်သူရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အေးမြတ်သူဆိုတာနဲ့မြန်မာဝတ်စုံလေးတွေကြောင့်ပရိသတ်ချစ်နေရတဲ့သူတယောက်ပဲဖြစ်ပါတယ်နိုင်ငံကျော်ထိတ်တဲမိမိတယောက်လည်းဖြစ်ပါတယ်တခေတခါကဗီဒီယိုရုပ်ရှင်ဇာတ်ကားကြီးတွေနဲ့အောင်မြင်မှုတွေများစွာရရှိခဲ့တဲ့သူတယောက်ပေါ့နော်နောက်ပိုင်းမှာတော့သူမနုပညာအလုပ်တွေလဲသွားခဲ့ပါတယ်ကြောင်ညာလေးတွေနဲ့ပွက်တက်လေးတွေသာအများဆုံးတွေ့ရတော့ပါတယ်ခုခေတ်ကာလအခြေအနေကြောင့်လုံခဲ့တဲ့နောက်ပိုင်းကြာကလည်းပရိသတ်တွေတန်းသူမအကူအညီတောင်းခံခဲ့ရပါသေးတယ်ခြေရတဲ့ပရိသတ်တွေကလည်းသူမကိုတတ်နိုင်တဲ့ဘက်ကပဝင်ကူညီခဲ့တာလည်းဖြစ်ပါတယ်အသက်အရွယ်ရလာတာကြောင့်ပရိသတ်တွေကသူမရဲ့အခြေအကိုလည်းစိတ်ဝင်စားနေခဲ့ပါတယ်အကြောင်းမျိုးကြောင့်လက်ထပ်ဖို့ရည်ရွယ်ပြီးပြတ်သွားခဲ့တာကြောင့်သူမမပြောခဲ့ဘူးပါဘူးအခုဆိုရင်တော့သူမချစ်သူလေးနဲ့ဗီဒီယိုလေးကိုထုတ်ပြလာခဲ့ပါတယ်သူတို့ချစ်သူနဲ့ဘလောက်ကြည်နူးကြလဲဆိုတာကတော့အောက်ကဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ